ตาเนี่ยตัดตาเนี่ยตัดตาเหอะเนี่ยเดี๋ยวก็ดีตาซื้อซื้อราลงหาจะช้าพอเลยพี่ซื้อพาดูจ้ะด้วยช่องยีบ่ครับเนี่ยถ้าเนี่ยงาเว้ยเสียเราไม่รู้ลูกอะคู่สุดอะก้าวเนี่ยมาต้องฉิฉิดิลูกก็สไลด์ตัวลงไปบ่ลูกอะเพราะว่าฟันเนี่ยคลีลี่เนี่ยโหบ่รู้ตรุอะไรตรุตัดไหนล่ะลี่อะเนี่ยน่ะส่งแท้ไปจ้ะอะก้าวเนี่ยเสียบ่รู้บ่เว้ยอ่ะงาเจียวมาดิล่ะงาฮู้ลูกดิจีอ่ะเราลูกกานลั่นนี่เด้ลูกอ
我也离不开我这边，他不用的，他把他没有呼吸过，啊，离压力有几米嘛，站起来来一下，妈的，都呼吸了，他妈的，拉屎了，过来都过来都是吧，妈的，你多少度你的拍压力呀？哎呦！ 你就那哎呀，好，就那French皮蛋，哎，咋没打掉那里？哎，咋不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 打掉那里
ช้อนก็เราอยู่ตีบาพี่ตัวก็อยู่ตีบาเลยช้อนก็รู้ก็ช่วยตัดตัวนี่เลยไปเยอะมากเลยนะอ้าวน้าหัวน้าเว้ยฟิชกันเลยด้วยไลฟ์เลยนะจริงๆเขาบอกว่าเชฟคนเดียวนี่ใส่ได้แล้วโอเคอ้าวที่ตัวเองมาเราว่าไลฟ์ว่ากันเลยเสียงเดียวเกี่ยวกับฮอลลีเนี่ยหรือเยอะมีไลฟ์อยู่ด้วยแสดงดีครับเยอะมากเลยเลยไลฟ์วิ่งลูกบุ๊กสุดยอดดีดูตัวเป็นหน้ากันอะไรนิวลูกดีทุกคู่ดูสุดลูกเชียงหมดเลยบอกมาลีใส่นะคะหาบ้านเราเปล
ไอ้ไอ้ก็ดูยองอยู่ไทยเนี่ยมารู้รถไฟยี่มาถึงไหนเหรอที่ชอบยาววะตาเลยเอ้ลีเจอร์ลีเจอร์ลีพิซซ่าชิล่ะกระซ้ายเลยอันนี้คลีนะกระซ้ายีซูนี่ตรุ่ะเล่นนี้นี่นี่เนี่ยดูเยอะหมดกูจะเห็นบาผิดเลยလူမျိုးစားလက်ညံချီမြဲရနေတို့တွေနေကွဲနေတို့လူမျိုးပေါ့ဟုတ်ပါဘူးလူမျိုးတွေပါအေးသူကအစ်တားနေလူမျိုးဆော့ပြကြခုကလည်းပပလေးစစ်တာအပြောတော်လေးခုကဘယ်ဆော့အန်တီတိုးတော့ချင်ပါဆော့ချင်တယ်အဒီကတော့နိုင်မသေးကြတယ်လေတာတို့ပါတော့လက်အဒီကမိတ်ပဲကြိုက်တယ်ဘယ်ဆော့ကြည့်ရလက်တယ်တယ်အန်တီခေါ်လိုက်မယ်တာတို့အမှတ်တရအဲ့လိုမိုးမျောနေတယ်ဘယ်လိုလုပ်ကြအဒီကောင်းနေတယ်ဆိုတော့အဲ့ဒီရမ်လားဟမ်ဒီရမ်ကဘယ်လောက်လဲဒီကမိုက်တယ်မိုက်တယ်မိုက်တယ်ရဆောက်ရအဲ့တော့တော့ဘာတွေတထောင်နေတော့တော့ဟိုဘက်ကလာတထောင်နေတော့လည်းအဲ့ဒီကဖြူကဘက်ကကြပြီးရောရပါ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 ရ
ไอ้น้าแล้วไม่เหลวตล่ะยันตันดิช่องซ้อแล้วบดุก็ไม่ได้ไอ้เจ้าตารุเนี่ยก็ซะจะอันนี้ก็เต็มไปบ่เนาะบลูลงอ่ะดิรู้เบิกก็บลูซ้อบดุมาเต็มไปไม่รู้ไม่อยู่เนาะอําเลติ๊กๆเสียไม่ชื่อติ๊กๆลงนี่อ่ะอะล่ะบดุก็ไม่เต็มไปกูยันตันบันตันนี่ลงๆๆป่วยดิดามาหลุดานี่เนเนปาซ้อดัดล่ะละก็เลยหนีดิป้ายสุดแล้วเวลาอยู่อ่ะมาฉันเกยอยู่อ่ะติ๊กๆติ๊กๆเลยไปเลยโอเคแล้วไอ้กองยันเจนติดๆตาลิออ๋อคาราบูซาจ๊ะนะโอเคตาลิคาราบูซาอันนี้ยังจ๊อกเลยจ๊อกเลยยังละมงเลยติล่ะถ้ากูอ่ะไม่ซื้อแล้วคาราบูซาซะเนี่ยกูอ่ะไปหน้าตัวเนี่ยมันดีอ่ะฮะดุขะเว้ยพี่เตยพี่ซุกูที่ไม่กูไปไปนะไอ้คาราบูซาเนี่ยสิ้นเน็บกูยังก้าวนะคาราบูซาอยู่อ่ะตลอดซูบาเลยฟรีอ่ะซุแล้วดิติดกันเนี่ยนะเว้ยอ๋อลงจ๊ะฟรีอ่ะอีสฮะสิอ่ะบลูกายมาแล้วไม่ดียังไก่เนี่ยล่ะเว้ยโอเคตุ๊ยาดิไก่ตรงนั้นไม่ตีหรอกไอ้ตองวาอีอ่ะนี่จ้ะล่ะตุ๊อ่ะดิอ่ะดิก็ชี้อะหมายอ่ะหล่นเด้อดิเฉิงวนอ่ะดิเฉิงถั่วอ่ะน้าไม่เหลวดิอะไรอ่ะจ้ะโฟนอ่ะเบย์โฟนอ่ะซ่อมลูกกองซงเลยจ้ะ iOS อ่ะတော့ซ่อมลูกกองซงเลย iOS อ่ะ iOS อ่ะ iPhone iPhone โน iPad ลูกส่วนเนี่ยกอง iPad จ้ะတော့จีนปู่จีนใจเนี่ยกูจีนน่ะซ่อมตะล่ะฮะအော်ပြိုင်ပွဲပိုင်းမှာကျတော့လို့ဒီလိုရိုးရိုးဖုန်းနဲ့ဆက်လက်ခံပြီးအိုင်ပတ်တို့ပါပြောတိုင်ပွဲဆောက်လို့မြတ်ဟုတ်အဲ့ဖုန်းနဲ့ဆိုတလုံးမှမမြင်တော့ဘူးဒီအောက်ကြီးတာကအဲ့မှာစာရီပေါ်လာမှာတတ်လိုက်ပြီးတော့ဘာလို့ဆိုတလုံးမှမမြင်တော့အောက်ကဘာဖြစ်နေလဲဘယ်သူပြစ်လို့ပြရမှန်းမသိဘူးအပေါ်မှာအားလေဂျန်ဒရီစာတန်းတွေပဲထိုးဆိုင်သွားရောအောက်ကတလုံးမှမမြင်တော့ဘူးအော်အဲ့ဒါကြောင့် तू ကအဲ့လိုပေးမကင်တော့ဘူးဟုတ်ဟုတ်ကဲ့ဟီးရိုးလေးတွေကြီးကြီးနဲ့တချို့ပုံလေးတွေကငါ့မှာလဲဒါမျိုးလေးတွေရှိရထင်တယ်ဆိုအဲ့ light ဆိုင်ဆိုင်နဲ့အဲ့တော်တော်များများတွေ့တော့ကြံပါသေးတယ်ဒါပေမဲ့သူများမျက်စိနောက်မှာဆိုလို့ရင်းနေကြတာဂိမ်းစော်ရဲဆိုသူများတွေပြောတယ်ဘာဖြစ်လဲညက်ဖြစ်လဲပေါ့နော်ဒီရွေးရောက်မှာဒါပေမဲ့ဂိမ်းစော်ဘယ်သူမှမထိခိုက်ဘူးနော်နံပါတ်1ဘယ်သူမှလည်းငါမထိခိုက်ဘူးပြီးခါကျတော့ဟန်ဆာရမလားမှန်ညာလေးချိန်လုံးကွေးနေရသလားအမြဲတမ်း active ဖြစ်နေတုံးမလို့ထုံးမလို့ငါအဲ့ဒါပဲဟိုဘယ်လဲဈေးရောက်တော့ light မှာဈေးရောက်တော့ဈေးနှုန်းကြီးကမမှတ်မိတော့လေဟောက်ပြောတယ်မမှတ်မိဘူးမှတ်တော့ငါတော့ဒီမိုးလေးကမှတ်မိဘူးလို့ငါဒဲလို့ချက်ငါဒဲလို့နှစ်မျက်နှာလာလာသုံးမျက်နှာလာငါဘဝမှာမေ့တယ်ဆိုတာမရှိဘူးတစ်ခါပဲချရတယ်လို့ခုချိန်ကြည့်အဲ့ဒါတွေကငါဒိန်းကစားလို့ဆိုရင်းနဲ့ဆိုင်လို့လားဆိုင်နေလေးလို့ညံအမြဲသွေးနေတော့ဒဲလို့ဆိုရင်တစ်ခါပြောလိုက်ရင်ဘာကြီးကနားနဲ့မှတ်လိုက်တယ်အရင်တော့မျက်လုံးကောင်းတော့မျက်လုံးနဲ့မှတ်တယ်အခုတော့နားနဲ့မှတ်တယ်မျက်လုံးမကောင်းတော့အဲ့တော့တစ်ခါပြောလိုက်ရင်ဘာတစ်ခါဆိုရင်ချက်ချင်းရသွားပြီပြီးရင်အဲ့ဒါကိုအဲ့ဒီတည့်ရစားတော့မမှီဘူးတည့်ရကျော်လိုက်တော့မကိန်းထားတော့အခုတော့ auto delete ပြလိုက်တာအဲ့ဒါမတက်နိုင်ဘူးလေအဲ့ဘုံနဲ့မှတ်မကြီးဘာမှအလိုမရဘူးမရမတ်ကိုမမှတ်တာမှတ်မယ်လို့ကိုမတည့်ကားလမ်းလုံးဝမသိရန်ကုန်တမင်းလုံးဘယ်လိုသွားမှလည်းမသိဘူးဘာလို့ဆိုတော့တစ်ခါမှလည်းအဲ့လိုကားပေါ်ပါလိုက်သွားဘေးဘီဝဲရလည်းမကြည့်ပြီးဘူးအဲ့ဒါကြောင့်မို့လို့နိုဘိုဒေကြီးပေါ်လာတော့ဒီနိုဘိုဒေကြီးကဘယ်ချင်းတော့လာဆောက်သွားရဲပေါ့ရောဂါကြီးနဲ့အဆက်သွယ်ပြတ်တာလေအဲ့ဒါလေးတခုတော့အားမကျရှိဘာဒီမှာနာမည်ကြီးကသူ့လိုတွေပဲရှိတာလေเออเนี่ยก็ตัวเนี่ยวันเสาร์ลูกจ๋าเนี่ยโหเนี่ยขาจะดูดิตุ๊ดาเนี่ยโหอุลิยามายเนี่ยแหละตะแก best friend นี่สรอกอ่ะเนี่ยสกาซะมิတော့อะซะแหละอะเสร็จๆสิอ่ะไม่ตีอูตะตะสิโหกูโมยอ่ะပြောชาบาเลยตุ๊ดาตุ๊ดูเลยแต่ว่าสรอก BGM มันแล้วไม่ตีกูจองจ้าสรอกนอกจ๋ามาอ่ะ BGM เนี่ยเนี่ยเนี่ยเฉเฉโหสากောက်กูล่ะกูโมကိုမကိုမတူရကစားပြဟုတ်တယ်ပြောပေးပါကစားချင်လို့ပါအတိတ်ပြူစားခုခုခုဒီကလေးလေးနဲ့ရွေးတူလို့ခံစားလိုက်ရတယ်လေငါ့ကိုပေါ်တော်တော်ကြီးလို့တော့မထင်ပါနဲ့မကြီးကတော်တဲ့ကလေးလေးဆိုပါကြီးကချစ်ကိုချစ်တာဘယ်လိုပဲဖြစ်ဘယ်လိုတက်ပညာမှာပဲမဆိုလေဒါထူးကြော်နာပဲဘာလို့အဲ့ဒီကဒီကစားတဲ့ဟာကိုလည်းဒီဘယ်လိုခေါ်မလဲအဲ့ဒီကလည်းကစားဖို့မှတည်တာဒါတွေမလွယ်မှမလွယ်တဲ့ကိစ္စအောင်အမေတတိပူဇော်ပဲလာတယ်လို့ပဲ။အဲ့လည်းပြောပါလေ။ဟိုဒီကလေးလေးနဲ့မရက်။မရက်အဲ့လိုထင်တော့မထင်တော့ငါသားရဲ့ဒီလိုတွေးရမယ်လို့။သားလည်းမထင်တော့ဟောတာလည်းတွေးကြည့်နေ။မရက် live တွေကိုလည်းတော်တော်ကြည့်နေ။ဒီဟောတော့လို့ရ။သားလည်းဟိုလိုမျိုး group တွေပါတယ်။ဒါမှအဲ့ live လေးပပပါနေတွေးတော့ဟုတ်။အဲ့ဒါလည်းမိုင်းနဲ့တရားတော့တွေ့ကြနေပြီ။ဒီအဲကြည့်ပါဦး။တိုက်ဆိုင်။ဒါတော့ပဲဟိုကတို့လေ့ကျင့်တဲ့အခန်းလေးပါတိဆိုးအားလာလေပါအောင်။ဟုတ်ပါပြီကိုတော့အလုံးမှာပါတော်တော်။ဟုတ်ပါပြီကိုခွေဟုတ်ကဲ့ပါတိဆိုးဟုတ်။တို့လေ့ကျင့်နေတဲ့အချိန်တွေပါတိဆိုးဟုတ်။လာခဲ့မယ်မုံနေဝယ်ပြီးတော့ငါသား။ဟုတ်ကဲ့ပါဟုတ်။အခါလောက် support လာလို့ပြီ။ဟုတ်။ BG fan နေနဲ့ my fan နေနဲ့ပေါက်လိုက်။ my fan နေအားလုံး BG ကိုကြိုက်စေသတည်း။ BG fan နေကကိုယ်ကြိုက်ရှင်မှာကြိုက်မှာပေါ့လေ။ my fan နေကတော့တေးကြတယ် BG ကိုကြိုက်ပါငါတော့အတိုင်းမသိစိတ်ချမ်းသာတယ်ကွအတိုင်းမသိဝမ်းသာတယ်ခလေးညာနေရတာ
မသိဘူးစိတ်ချမ်းသာတယ်လေ Facebook ကြည့်နေတော့မှ Facebook ကြည့်မှပုံမှန်လေးငါတွေးပြီးအဲ့ဒါအမနာပါတွေနဲ့တချို့ကတော့ဟာရခေါင်းရှုပ်စရာရောရှိသေးတယ်အဲ့တော့မမြင်ရတော့ဘာမှမဖြစ်တော့အဲ့တော့ငါဂိမ်းထဲမှာတင်းတင်းနေဂိမ်းကစားတယ်ဆိုပြီးသူများတွေကပြောမနောတော့ပါလေလုတ်စရာဘာရှိလဲဆိုအခုရုပ်ရှင်မြင်ရတဲ့အချိန်မှာမိုက်စရေးရမှာပေါ့နော်အဲ့ဒီရေးလက်စဝတ္ထုရတန်းလန်းကြည်လက်စားဝတ္ထုရရုပ်ရှင်မင်းသမီးတဲ့အိဝတ္ထုရတန်းလန်းစိတ်ရည်လေးဖြစ်မှရည်မယ်စိတ်ရည်လေးဖြစ်မှရည်မယ်ဆိုပြီးတော့အခုလည်းနားနေရတာပဲအလုံးဝမလုပ်ရဟာအဲ့အလုံးမလုပ်ရပဲအခြေနားနေရတော့ကဂိမ်းနဲ့တက်တက်တိုးတာလေအဲ့တော့မရည်နိုင်မြန်အဲ့လိုဖြစ်တယ်ကိုဖိတ်ကဘလို့ပြီးမလဲမသိကိုဖိတ်ပြီးရင်တော့တကြီးပူဇော်ပွဲတန်းတက်ရမယ်ထင်တယ်လို့ပြောဆိုအိုသွားလို့လို့ဟိုအနုပညာသမားတွေမှာအချိန်ဆိုတာရှိတယ်ဟာဟုတ်ကဲ့ဟာအချင်းဆိုရှိရအသက်တကြီးကြီးတာလေအကီကိုဗစ်ကြီးကဒီလိုသာဖြစ်နေလို့အလုံးမလုံးအောင်ဆိုအတိတ်မှာမှမရှိတာကိုဗစ်ကြောင့်လို့ဆိုအင်းထဲမှာနေနေလို့ဘလို့လုံးဖြစ်မှာလေဟုတ်တယ်ဆိုဟာစီးပွားရေးလည်းမဖြစ်ကြာရင်ဂျုံဂျုံကြကုန်ကြမှာပေါ့ဟိုအထူးသဖြင့်စိတ်ဓာတ်တွေပါကြကုန်မယ်ဒီလိုအနုပညာသမားတွေဆိုပုံအောင်ဆိုးသေးတယ်စိတ်တွေကတအားနှုတ်လာလူတွေလည်းညောင်းအဖြစ်ရှိတယ်လို့ဖြစ်လာတယ်တစ်သလုံးလုံးလို့လာခဲ့တော့ဒီအလုံးမလုံးရတဲ့အချိန်မှာဒီဒုက္ခပဲငါလည်းအလုံးမရှိကြဘူးဖြစ်နေပါလားဆိုအဲ့လိုမျိုးအဲ့လိုမျိုးတွေအဲ့ဟာမကောင်းဘူးစီဟုတ်တယ်မကောင်းဘူးအရနာတော့လူလုံးကြောင့်စီစီဖြစ်ရတယ်အခုသူများတွေပြောသလိုဘာဖြစ်တယ်မနေ့ဘုံတက်ပါပါအဲ့လေမာကြီးမပြောကြဘူးကိုဗစ်နဲ့လေအဲ့လိုအကျွမ်းတဝင်ဖြစ်အောင်ပဲနေစေချင်တာကိုဗစ်လည်းကိုယ့်ထဲမုံဘယ်လိုကောင်မရင်းနှီးပြီးတော့အော်အေးမဝင်တော့ပါဘူးခဲဆိုပြီးတော့ခင်မင်းရင်းနှီးပြီးတော့တငယ်ချင်းတွေဖြစ်ပြီးတော့အဲ့လိုဖြစ်မှအဆင်ပြေမှာပေါ့ဒါပေမဲ့လည်းအဲ့လိုအခုလက်တလုံးမှာလည်းဟိုဗျံပဓာတွေကလည်းနေတော့မှဖြစ်သေးဘူး generation သုံးခုကြီးရgeneration သုံးခုဆိုမရအငယ်ဆုံးမင်းသမီးလေးကနေစအဲ့ရနေပဲ flashback ပြန်လာ flashback ပြန်လာဆိုတော့ तू သူ့အဖေစီစကားပြောရင်းနဲ့အဖေနဲ့စကားပြောရင်းနဲ့မှအဖေကို तू ကမင်းနဲ့မှအဖေကပြောပြတဲ့အကြောင်းအရာကအဖေရဲ့အကြောင်းအရာမဟုတ်ဘူးတခြားမျိုးရှင်မင်းသမီးတယောက်နဲ့လူတယောက်အကြောင်းကိုပြောပြတာအဲ့ဒါကြည့်လိုက်ရင်ဆက်ဆက်မှုရှိဘူးလို့ထင်ရပဲ तू အမျိုးတော်တယ်ပတ်လေအဲ့လိုသဘောမျိုးမရပိုက်ပြီးတာချစ်ဆိုတာကနေအဓိကစပြီးကျမကြီးကစာရေးတယ်ဆိုတာအချစ်ကိုပဲဥတီရက်ဟိုဘယ်လိုကောင်လဲအချစ်အချစ်တည်းရင်းနေလို့ဘယ်လိုမျိုးဖြစ်တယ်မဟုတ်နဲ့လူကဟာတိမလူကပေးတတ်ကခံစားလို့ရတာလေအချစ်မပိုင်အလကားပဲတကယ်ကိုဂန္ဓဝင်တင်မဲ့အချစ်အတွဲတွဲအကြောင်းပြုတ်ပြအဲအဲ့ဒီဇလန်းအဲ့လိုစတာပါလို့တွေးရမယ်လို့မထင်သားခဲ့ဘူးပေါ့ဒါပေမဲ့တွေးရတယ်ဆိုတော့လေအရန်ဟိုစိတ်လို့ရှားပြီးပြောပါတယ်ပေါ့ကျွန်တော်အတင်းကိုလည်းအားပေးကြပါမာကြီးဆိုလည်းအားပေးကြပါလို့ကျွန်တော်နောက်လာမယ့်ပြိုင်ပွဲမှာလည်းအကောင်းဆုံးဆော်ပြီးတော့ပရိသတ်တွေစိတ်ချမ်းသာအောင်စုတွေရအောင်ယူပါမယ်ဆိုပြီးတော့ခတိပေးပါ။ဒါကျေးဇူးတင်ပါတယ်တတ်တာ။